မင်္ဂလာပါရှင်မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမအဦးဆုံးနေပြည်တော်အနီးမှာ KNDF စစ်ဗျူဟာတစ်ခုထပ်တိုးဖွဲ့စည်းတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီရုံးဆိုင်ရာနေပြည်တော်နဲ့နေမြင့်ချင်းထိစပ်နေတဲ့ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်ထဲမှာကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့အမှတ်၈ဗျူဟာကိုတရင်သုံးရင်နဲ့တိုးချဲ့ဖွဲ့စည်းလိုက်တယ်လို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ခံစောတာအေဆိုကပြောပါတယ်နေပြည်တော်နဲ့နှီးစပ်တဲ့နေရာတွေမှာအဓိကလှုပ်ရှားဖို့အတွက်ဖြစ်ပါတယ်အထူးသဖြင့်ပေါင်းလောင်းနဲ့ပင်လောင်းဒေသတွေမှာလှုပ်ရှားတဲ့ကရင်နီဒေါ်လာရေးတပ်ဖွဲ့တွေနဲ့ဖွဲ့ထားတာဖြစ်ပါတယ်ဟုပြောပါတယ်အမတ်ရှိဗျူဟာလက်အောက်မှာ KNDF တရင်အမတ်20နဲ့23နဲ့24တရင်တွေပါဝင်နေလို့အမတ်ရှိဗျူဟာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြီးခဲ့တဲ့မေလအတွင်းကလည်း KNDF ရဲ့အမတ်ခွနစ်ဗျူဟာကိုကယားပြည်နယ်မြို့တော်လိုက်ကော်နဲ့ဒီမော့ဆုမြို့နယ်တွေကိုအခြေပြုပြီးတရင်၄ခုနဲ့ဖွဲ့စည်းခဲ့တယ်လို့ဆိုပါတယ်လက်ရှိမှာတော့ကယားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲဖဲခုံပင်လောင်ပေါင်းလောင်တို့မှာအခြေချထားတဲ့ KNDF တပ်ဖွဲ့ကိုဗျူဟာ၈ခုတပ်ရင်းပေါင်း28ခုနဲ့ဖွဲ့စည်းထားတယ်လို့ဆိုပါတယ်။ KND အမျိုးသားများကာကွယ်ရေးတပ် KNDF ကို2021ခုနှစ်မေလ31ရက်မှာဖွဲ့စည်းခဲ့ပြီး KND တပ်မတော် KA အပါအဝင်ဒေသအခြေစိုက်ဒေါ်လန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ကိုဒေါ်လန်တိုက်ခိုက်နေတယ်လို့ KNDF တာဝန်ရှိသူတွေကပြောကြားကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့စစ်တွေမြို့နယ်ကရွာ၅ရွာကိုရွှေ့ပြောင်းဖို့စစ်ကောင်စီတပ်အမိန့်ပေးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့နယ်ကမေယူးမြကန်အနီးမှာရှိတဲ့ရေချမ်းပြင်အောင်တိုင်ချက်တော်ပြင်ပလင်ပြင်အုံရီဖော်စတဲ့ကျေးရွာတွေမှာနေထိုင်သူတွေကိုဇွန်လ9ရက်ကနေ14ရက်အတွင်းစစ်တွေမြို့ပေါ်ကိုပြောင်းရွှေ့ဖို့စစ်ကောင်စီတပ်ကအမိန့်ပေးထားတယ်လို့ဒေသခံတွေကဒီကနေ့ပြောပါတယ်။စစ်ကောင်စီတပ်သားတွေကဇွန်လ၈ရက်နေ့ကစစ်ကားတွေနဲ့ရွာထဲလာပြီးပြောင်းရွှေ့ခိုင်းခဲ့တာလို့လုံခြုံရေးအကြမ်းမဖော်လို့တဲ့ဒေသခံတို့ကပြောပါရယ်။ရေချမ်းပြင်အောင်တိုင်းချက်တော်ပြင်စတဲ့ရွာတွေကိုစစ်တပ်ကစစ်တွေမျိုးတွေကိုရွှေ့ဖို့ပြောတယ်။သူတို့ကအဲ့ဒီနေရာတွေမှာနေလို့မရတော့ဘူးမျိုးတွေကိုပြောင်းညဆုပ်ပြီးခိုင်းတာပါဟုပြောပါရယ်။မြို့ပေါ်မှာကိုယ့်အစီအစဉ်နဲ့ကိုယ်နေထိုင်ကြရမှာဖြစ်ပြီးတပ်မတ်ရဲ့အတွင်ပြောင်းရွှေ့မပေးရင်ပြိုင်းပြူရလို့အဖြစ်မျိုးဖြစ်သွားမယ့်အကြောင်းစစ်ကောင်စီတပ်သားတွေကချင်းချောက်ခဲ့တယ်လို့လုံခြုံရေးအကြမ်းအမဖော်လို့တဲ့နောက်ထပ်ဒေသခံတဦးကပြောပါရယ်စစ်ကားတွေနဲ့လာပြီးတော့ကိုတက်နိုင်တဲ့သူတွေကိုကိုဟာကိုပြောင်းမတက်နိုင်တဲ့သူတွေကတော့သူတို့ကားတွေနဲ့ပို့ပေးမယ်လို့ပြောခဲ့ပါရယ်တကယ်လို့သူတို့တတ်မှတ်ထားတဲ့နေ့မပြောင်းရင်ပြိုင်းပြူရလို့အဖြစ်ဆိုးဖြစ်မယ်လို့ချင်းချောက်သွားတယ်ချက်တော်ပြင်ရသားတွေကတော့တဖြည်းဖြည်းထွက်လာနေကြပါပြီလမ်းစီမတက်နိုင်တဲ့သူတွေကတော့ဟိုဘက်ကအစီအစဉ်နဲ့သွားဖို့လုံနေကြတယ်ဟုပြောပါရယ်လက်ရှိမှာတော့ငွေကြေးတက်နိုင်တဲ့ကြေးရွာသားတချို့ကတော့ကိုယ့်အစီအစဉ်နဲ့ကိုယ်စစ်တွေမျိုးကိုပြောင်းရွှေ့နေကြပြီးငွေကြေးမတက်နိုင်သူတွေကတော့စစ်ကောင်စီရဲ့အစီအစဉ်နဲ့မြို့ပေါ်ကိုသွားဖို့ပြင်ဆင်နေကြတယ်လို့ဆိုပါရယ်ဒေသခံအများစုဟာတာမန်လက်လုံလက်စားတွေဖြစ်တာကြောင့်အိုးအိမ်ကိုစွန့်ခွာဖို့အဆင်မပြေကြပေမဲ့စိုးရင်ကြောင်လန့်စိတ်ကြောင့်ယခုလိုပြောင်းရွှေ့ပေးဖို့ပြင်ဆင်နေကြတာလို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ဟာစစ်တွေမျိုးကိုရခိုင်တပ်တော်အေးလက်ထဲမကျရအောင်ခုခံမှုအတွက်ကျေးလက်ခန့်စစ်မြို့အနီးခန့်စစ်နဲ့မြို့ပေါ်ဗဟုခန့်စစ်ဆိုပြီးခန့်စစ်ကြီးသုံးခုပြင်ဆင်ထားပြီးလက်နက်ကြီးစကန်တွေရေတပ်စစ်သင်္ဘောတွေနဲ့စစ်ရင်အများအပြားတိုးချထားတာတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်။အခုလိုကျေးလက်နေလူမှုတွေကိုမြို့ပေါ်ကိုပြောင်းရွှေ့ခိုင်းတာဟာလူမှုကိုအကာအကွယ်ယူပြီးခုခံဖို့ဖြစ်နိုင်တယ်လို့ရခိုင်စည်ရေးလေလာသူတွေစစ်တွေဒေသခံတို့ကပြောပါတယ်။ဒီကျေးလက်တွေမှာလူတွေရှိနေခြင်းအပြင် UNLAA တပ်သားတွေကဝင်နေပြီးတော့ထိုးစစ်အတွက်ပြင်ဆင်နိုင်တဲ့အနေအထားရှိတယ်လို့တွေ့ပုံရတယ်။အဲ့ဒီတော့ကျေးလက်ဒေတာတွေကိုလူမနေရအောင်လုပ်လိုက်တဲ့အခြေအနေမျိုးတစ်ရက်လည်းဖြစ်တဲ့နောက်တစ်ခုကစစ်တွေမျိုးမှာသူတို့ရဲ့ဗဟုခန့်စစ်ကြီးကိုလူမှုကိုအကာအကွယ်ယူပြီးတော့စစ်တွေကိုခုခံမဲ့ရည်ရွယ်ချက်နှီးစနစ်ကျင့်သုံးတယ်လို့ပြောလို့ရမယ်ဟုဆိုပါတယ်အခုလိုအရက်သားတွေကိုအတင်းကျပ်ရွှေ့ပြောင်းခိုင်းတာဟာကြီးမားတဲ့လူခွင့်ရေးချိုးဖောက်မှုဖြစ်တယ်လို့ရခိုင်တပ်တော် AA ပြောခွင့်ရသူဦးခိုင်ဒုက္ခကပြောပါတယ်တိုက်ပွဲဖြစ်တာလည်းမရှိဘဲနဲ့အဲ့ဒီကြွားတွေကိုအတင်းပြောင်းရွှေ့ခိုင်းတာကတော့ကြီးမားတဲ့လူခွင့်ရေးချိုးဖောက်မှုဖြစ်တာပေါ့ဥပမာတိုက်ပွဲဖြစ်လို့ဒီလူတွေတကယ်အန္တရာယ်ရှိလို့သူတို့ကကာကွယ်ပေးခြင်းလို့ပြောင်းခိုင်းတာဆိုရင်တော့တမျိုးပေါ့အခုကမျိုးတွေကိုပြည်သူတွေကိုအတင်းပြောင်းခိုင်းနေဘယ်နေရာမှထွက်သွားခွင့်မရှိဘူးမျိုးတွေကိုပဲလာရမယ်ဆိုပြီးအဲ့ဒီအမိန့်ပေးထားတာကဘာနဲ့တူလဲဆိုတော့ပြည်သူတွေကိုလူသားတိုင်းကဖြစ်လို့ပြီးတော့မှစစ်တွေမျိုးကိုကာကွယ်မယ်ဆိုတဲ့သဘောမျိုးတွေ့ရတာပေါ့ဟုပြောပါတယ်ကျေးရွာတွေကိုပြောင်းရွှေ့ခိုင်းတဲ့ကိစ္စနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမရှိသေးတယ်လို့စစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရပြည်နယ်ဥပဒေချုပ်ဦးလာသိန်းကိုသတင်းဌာနကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေကြားတာမရှိပါဘူးစစ်တွေမြို့နယ်မှာတော့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲအပြင်းထန်ဖြစ်ပွားတာမရှိသေးပါဘူးဒါပေမဲ့စစ်ကောင်စီတပ်ကတော့ AA အဖွဲ့ဝင်ရောက်တိုက်ခိုက်မှာကိုစိုးရိမ်တာကြောင့်ကျေးရွာတချို့ကိုဝင်ရောက်စီးနှင်တာနဲ့ဖမ်းဆီးစစ်ဆေးတာတွေလုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့မေလ29ရက်နေ့ကလည်းအင်
ဒီကနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ့စစ်တွေမျိုးဆက်ရိုးကြရက်ွက်ပြန်ဖြူရာကိုအင်အားတရာခုနစ်ဆယ်လောက်နဲ့ဝင်ရောက်စီးနင်းခဲ့ပြီးရွာလုံးကျွတ်ဖက်စီခံခဲ့ရပါတယ်အမျိုးသမီးနဲ့ကလေးတွေကိုတော့ပြန်လွတ်ပေးခဲ့ပေမယ့်အမျိုးသားခုနစ်ဆယ်ကျော်ကိုတော့အစိုးရအပြုံလိုက်တပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီပြောဆိုချက်တွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကညှ
ကိုတိုက်ခိုက်ခဲ့ရာထိခိုက်သေးဆုံးမှုတွေရှိတယ်လို့သိရပါတယ်။ စကားစာတပ်ဖွဲ့ဝင်ရဲနဲ့ပြူစောတီတို့အခြေချထားတာဖြစ်ပြီးဘန်ဂါရီနဲ့အာစီသုံးထပ်တိုက်ပေါ်မှာခင်းစစ်ပြင်းစင်ထားတာဖြစ်ပြီးအာဘီဂျီပါဝင်လက်နက်ကြီးငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရှားထူးနိပညာတပ်ဖွဲ့တင်သရီ PDAF for SSDF ne myai paka pha drone tin lo ga pu paung tai khai da phit pi 9 nai za tai pwe phit paw bi naw dollar ye che paw ri athi kai ma shi pyan le sauk kwa nai ga de lo SSDF ma tadin thauk pyan tha chaung ti shi ya ba de selat tin set pi me tadin chaung ga raw loi ko myo paw twin sit tak ga lu yin ya phit tin ni bi sit chaung lou sha mu ma shi daw le lan net ji mya phit pit khat mu mya lou saung ni de tadin ko tin set pi ba me ကယင်ပြည်နယ်လိုက်ကော်မြို့ပေါ်မှာစစ်တပ်ကလူရင်းအားဖြစ်တင်နေပြီးစစ်ကြောင်းလှူရှာမှုမရှိတော့လဲလက်နက်ကြီးများဖြင့်ပစ်ခတ်မှုများလှုံ့ဆော်နေကြောင်းKACA ချုပ်ဗိုလ်မှူးကြီးဖုန်းနိုင်ကပြောကြားပါရယ်မေလဒုတိယပတ်မှာစ၍ရှမ်းပြည်နယ်စီဆိုင်မြို့မှာတဆင့်ကယင်ပြည်နယ်လိုက်ကော်မြို့ထဲသို့အကျန်းဖက်စစ်တပ်ကအင်အားဖြစ်တင်မှုများရှိခဲ့ပြီးလိုက်ကော်မြို့ပြည်စီဆိုင်လမ်းခွဲပေါ်ဖ
ပါမယ်။လေးရငါးရလောက်တော့မရှိလောက်ဘူး။တို့လေတရာကျော်၂၀၀လောက်ပဲပြစ်ခတ်တာလည်းမရှိသေးဘူး။ကွက်ကြားကွက်ကြားလက်နဲ့ကြီးပြစ်ခတ်တာတော့ရှိတယ်။ဒီနေ့ဒီချိန်ထိတော့ထူးထူးခြားခြားမရှိသေးပါဘူး။စီဆိုင်ဘက်ကလာနေတော့ပြောကြတယ်။အင်းအားငါးရလောက်ကတော့မရှိလောက်ဘူး။တို့လူတွေကိုဘေးကနေသွားခေါ်လာလဲတော့မသိဘူး။ကျွန်တော်ထင်တာကရှမ်းပြည်အရှေ့ပိုင်းတိုင်းမိုင်းပါကတက်တချို့ပါမယ်။စကားကစက်
ဖြစ်တာလည်းမရှိသေးဘူးဟုကေအေစီရဲ့ချုပ်ပုံမှုကြီးဖုန်နိုင်ကပြောကြားပါရယ်။ရှမန်နီဇွန်လ9ရက်မနေ့ကလွိုက်ကော်မျိုးဆက်မှုဆောင်မှတဆင့်ရှမ်းပြည်နယ်တောင်ပိုင်းမိုးပြင်းမြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုဖိတ်ခုံပီဒီအန်နဲ့ကေအန်ဒီအက်ဖ်တိုင်ရင်တုံတို့ပူးပေါင်းတိုက်ခိုက်ခဲ့ကြောင်းထုတ်ပြန်မိုးပြင်းမြို့အခြေစိုက်ကာလာယလေးရာနှစ်ဆနစ်တည်